ြောလို့ရတယ်ဒါကဥပ္ပစာစကားအကြောက်ပေါက်ကိုမဖန်တီးပါဘူးအဆောက်အဦနှစ်ခုကိုသူဖန်တီးတာဒီတိုင်းပေါ့အဲ့တော့စောစောကပြောတော့အနိဖန္နယုတ်အကြောင်းတရားမရှိသောယုတ်လို့ပြောတယ်အခုဒီနေရာမှာကျတော့သူရေးထားတယ်စိတ်တစဥတ္တစအာဟာရစစိတ်ကြောင့်ဖြစ်တယ်ဥတ္တကြောင့်ဖြစ်တယ်အာဟာရကြောင့်ဖြစ်တယ်ဒီလိုပြောလိုက်ဒီလိုပြောပြန်တယ်အဲ့တော့စကားနှစ်ခုဟာဆန့်ကျင်တယ်လို့ဖြစ်မနေဘူးလားဆန့်ကျင်တယ်လို့ဖြစ်တယ်တစ်ခုကမောချစကားအဲဒီနားမှာအာဟာရစစိတ်တစဆိုတာကတော့ဥပ္ပစာစကားအာဟာရကကောင်းတဲ့ယုတ်တွေကိုထုတ်လုပ်တယ်ယုတ်တွေကောင်းရင်ပေါ့မှုဆိုတာလို့ဖြစ်လာတယ်စိတ်ကကောင်းတဲ့ရုပ်ပဲထုတ်လို့တာပေါ့မှုကိုမထုတ်လို့ပါဘူးရုပ်ကောင်းရင်နေရာထိုင်ရအဆင်ပြေတယ်အဲထို့အတူပဲဥတုကကောင်းတဲ့ရုပ်တွေကိုထုတ်လို့လိုက်တယ်ရုပ်တွေကအကောင်းနေကြီးပဲဆိုရင်နေရာထိုင်ရအဆင်ပြေတယ်အဲဒီကိစ္စမှာမကောင်းတဲ့ရုပ်အဲဒီများလာပြီဆိုလူနေရာထိုင်ရအဆင်မပြေတော့ဘူးအဲ့တော့လေးတာပေါ့လေးတယ်ကဲနောက်ပါမရှင်းတဲ့လူနောက်မှမေးပါနောက်တစ်ခုသွားကြဆိုလက္ခဏာယုတ်၄ခုလက္ခဏာယုတ်၄ခုလက္ခဏာဆိုတာအာလက္ခဏာသိတယ်မဟုတ်လားလက္ခဏာဟမ်လက္ခဏာဆိုတာဘာပြောရလဲလက္ခဏာဆိုတာအမှန်အတားကိုပြောတာလူတွေနားလည်တာဒါပါဠိစကားလက္ခဏာဆိုရင်တချို့ကအာလက်ဘွားအရေးအကြောင်းကိုလက္ခဏာလို့ထင်တယ်အမှန်အတားတယ်လို့လက်ဘွားအရေးအကြောင်းနဲ့အမှန်အတားတစ်ခုတော့ပြောလို့ရလက္ခဏာဆိုတာတကူလုံးမှပြောလို့ရအဲ့တော့ချိုးကြချေပြောတော့ချေခဏအဲ့လိုတော့ပြောလို့မရဘူးချေမှရှိတဲ့အရေးအကြောင်းနဲ့ချေလက္ခဏာပဲဒီလိုပဲပြောရတယ်ဟမ်အဲချေခဏလို့ပြောလို့မရဘူးချေပါလေချေဆိုတဲ့လက္ခဏာပဲဒီကုလုံးမှလက္ခဏာလက္ခဏာဆိုတာအမှားအသားပဲလက်ကိုမြန်မာလိုသွားမယူနဲ့မြန်မာလိုနဲ့ပါဠိလိုဟမ်မြန်မာလိုနဲ့ပါဠိလိုသွားမယူနဲ့လက္ခဏာဆိုတာပါဠိစကားမြန်မာလိုလက်နဲ့သွားရောလို့တော့မရဘူးအဲဒါကြောင့်မလို့လက္ခဏာ32ပါးဆိုရင်ဘုရားရှင်ရဲ့လက္ခဏာတော့32ပါးဆိုတာလက်မှာတိုင်းရှိတာမဟုတ်ဘူးဒီကိုယ်လုံးမှာရှိတယ်အဲဒီကိုယ်လုံးကအမှားသားအလုံးကိုလက္ခဏာလို့ပဲခေါ်ရတယ်အဲဒါမျိုးလက္ခဏာယုတ်ဒီမှာလက္ခဏာကတော့သဘောတရားအမှားအသားအဲ့ဒီယုတ်တရားအမှားအသားကိုလက္ခဏာယုတ်၄မျိုးလို့ခေါ်တယ်ယုတ်တရားအမှားအသားက၄မျိုးရှိတယ်ဘာလဲဆိုတော့ဥပစယဖြစ်ချင်းသဘောယုတ်အစစ်တို့ရှေးဥပစဖြစ်ချင်းသဘောယုတ်တွေအစဖြစ်တော့အမိဝါနေရနေအစဖြစ်တော့တချို့ယုတ်တွေအစဆုံးဖြစ်တဲ့ဟာတွေနောက်ထပ်ဖြစ်တဲ့ဟာတွေကြတော့နောက်နာမည်တစ်မျိုးပေးတယ်အစဆုံးဖြစ်တဲ့ယုတ်တွေကိုအဲ့ဒီဖြစ်တဲ့အခိုက်အတန့်လေးကိုဥပစယလို့ခေါ်တယ်နောက်တစ်ခုကတန်တတိအဲဆင်ဆက်မပြတ်ဖြစ်ချင်းသဘောဆင်ဆက်မပြတ်ဖြစ်တဲ့သဘောကြတော့တန်တတိလို့ခေါ်တယ်ဒီနှစ်ခုကအတူတူပဲအစအဆုံးဖြစ်တဲ့ရုပ်ရဲ့ဖြစ်တဲ့အခိုက်အတန့်ကလေးကိုဥပစယလို့ခေါ်တယ်။နောက်ဆင်းပွားဖြစ်တဲ့ရုပ်တွေရဲ့ဖြစ်တဲ့အခိုက်အတန့်ကိုတော့တန်တတိလို့ခေါ်တယ်။သူတို့ကဇာတိပဲနှစ်ခုကိုပေါင်းရင်ဒါဇာတိလို့လည်းခေါ်တယ်။ဖြစ်ချင်းသဘောရုပ်တွေရဲ့ဖြစ်ချင်းသဘောဆိုတာရုပ်ရှိရင်ရှိတယ်။ရုပ်မရှိရင်မရှိဘူး။ဖြစ်တဲ့အခိုက်အတန့်လေးကိုဆွဲပြီးတော့ဖြစ်ချင်းလို့ပြောတာ။ဖြစ်ချင်းသက်ရှာလို့ရလား။ယုတ်တမရှိပဲမရဘူးဒီတော့သူကလည်းပဲယုတ်အတုပဲယုတ်အတုယုတ်တမရှိရင်ဖြစ်ချင်းဆိုတာလည်းမရှိဘူးယုတ်တရှိရင်ဖြစ်ချင်းဆိုတာလည်းရှိတယ်ဘယ်ချိန်လေးမှသူဖြစ်လိုက်တယ်လဲအဲ့ဒီဖြစ်တဲ့အခိုက်အတန့်လေးဖြစ်ချင်းသဘောတရားလေးကိုပဲယုတ်လို့ခေါ်ထားတာအမှန်အတားတစ်ခုမျှသာဖြစ်ပါလေယုတ်တတိတခြားရှာလို့ရနိုင်တဲ့ယုတ်မျိုးမဟုတ်ဘူးယုတ်တရဲ့ဖြစ်နေတဲ့အခိုက်အတန့်လေးကိုကြည့်ပြီးတော့အဲ့ဒီအခိုက်အတန့်ကိုပဲနာမည်ပေးတယ်ဒါဥပစယဒါဟာတန်တတိဒီလိုပြောတာပေါ့နောက်တစ်ခုဇရတာရုပ်အစ်စ်တို့ယင်ခြင်းအိုခြင်းဆွေးမြေ့ခြင်းသဘောယင်သွားတယ်အိုသွားတယ်ဆွေးမြေ့သွားတယ်မသေးသေးဘူးပေါ့ဖြစ်ခြင်းနဲ့သေခြင်းရဲ့အကြောင်းကိုဒါအိုခြင်းသဘောလို့ဒီလိုဆိုလို့တယ်ဖြစ်ခြင်းရဲ့သေခြင်းဖြစ်ခြင်းနဲ့သေခြင်းရဲ့အကြောင်းကိုဇရတာအနိစ္စတာရုပ်အစ်စ်တို့ပြတ်ခြင်းသဘောယုတ်တွေပြတ်သွားပြီတည်သွားပြီဆိုရင်တော့ဒါအနိစ္စတာတလို့ခေါ်တယ်။အဲ့တော့ဒီဟာတွေကအဲယုတ်တိကြားနေမဟုတ်ဘူးယုတ်အစ်စ်တွေမဟုတ်ဘူးယုတ်အစ်စ်တို့ရဲ့ဖြစ်နေတဲ့အခိုက်အတန့်ကလေးကိုနာမည်ပေးထားတာယုတ်အစ်စ်တို့ရဲ့တည်နေတဲ့အခိုက်အတန့်ကလေးကိုနာမည်ပေးထားတာယုတ်အစ်စ်တို့ရဲ့ပြတ်နေတဲ့အခိုက်အတန့်ကလေးကိုနာမည်ပေးထားတာတိကြားလိုက်ရှာလို့ရတဲ့ယုတ်မျိုးမ
ဟုတ်ဘူးဒီတော့ရုပ်တည်းဖြစ်တယ်ဆိုတာဘာလဲဒါသိရတာပေါ့ဩရုပ်ဆက်ရှိပါလို့ရဖြစ်တဲ့အခိုက်အတန့်လေးပဲအဲရုပ်တည်းတည်တဲ့ဩလဲဆိုတာဘာပြောတာလဲရုပ်ဆက်ရှိပါလို့ရတည်နေတဲ့အခိုက်အတန့်လေးရွေ့နေတဲ့ရွေ့နေဒီနာနေဒီနာဆိုဩသွားတာပေါ့ဥစဉ်တို့လည်းပဲဒါဆက်ကနေမြဒါဩလဲပဲသွားတယ်ဒါဩကျင်းတဲ့ဘောလို့ပြောလို့ရအနိစ္စတာလုံးလုံးပြတ်သွားပြီနောက်ဆုံးအချိန်အခိ
ီလဲလူတွေပြောနေတဲ့ဖြစ်တယ်ဖြစ်တယ်အိုးတယ်ဖြစ်တယ်ဆိုတာဘာတွေလဲဒီဒီတရားသဘောတွေရဲ့အမှန်အတားတွေပဲတရားသဘောတွေရဲ့လက္ခဏာတွေပဲဒီလိုသိအောင်ကြိုးစားရတယ်ဒါပေမဲ့လို့ဒီရုပ်တွေကိုအနိစ္စဒုက္ခအနတ္တဒီလိုပြောလို့တော့မရဘူးသူကိုယ်တိုင်းကအနိစ္စဒုက္ခဖြစ်နေဟုတ်တယ်မလားပြတ်သွားပြီဆိုအနိစ္စပဲနော်အဲ့တော့သူကိုယ်တိုင်းကိုကအမှတ်အသားဆိုတော့သူ့ကိုနောက်တခါထပ်မှတ်เสียလို့သိလားမလို့တော့ဘူးသူကိုယ်တိုင်းကသူများရဲ့သူများကိုမှတ်သားတဲ့ဟာပဲအဲသူကိုထပ်မှတ်လို့တော့မလို့တော့ဘူးအဲ့တော့အကုန်လုံးပေါင်းလိုက်လို့ရှိရင်ရုပ်တွေ28ပါးရှိတယ်ရုပ်အစ်က10ပါးရုပ်အစ်က18ပါးရုပ်အထုက10ပါး28ပါးဟုတ်လားမဆက်ရှင်ပါရေတော့ရေမခိုင်းတော့အချိန်မဆောင်နိုင်တော့ဟဲ့တော့ရုပ်အစ်စ်ကရုပ်တွေကိုလည်းရှားရတယ်အနိစ္စဒုက္ခအနတ္တဆိုပြီးတော့ဝိပဿနာလည်းတင်ရတယ်ရုပ်တို့ကကြတော့ရှားယုံမဲ့ရှားတာဒါဘာသဘောလဲအာကာသဆိုတာဘာလဲယုံနှစ်ခုရဲ့ဂျားလေးကိုကြည့်ပြီးတော့ဒါလေးအာကာသဒါပေါ့အမှုရာဆိုတာဘာလဲ။ဩရုပ်တရဲ့အမှုရာပဲ။အဲဒီလိုလေးသိအောင်ပဲ။အနိစ္စဒုက္ခတော့လုံးဆရာမလို့ဘူး။ခုနကစောစောက18ပါးကြတော့ပထဝီတန်အနိစ္စဒုက္ခအနတ္တလို့ဖို့လို့လေ။အဘောတန်အနိစ္စဒုက္ခအနတ္တဒါမျိုးလို့ဖို့လို့လေ။ကဲနောက်တစ်ခုသွားနောက်တစ်ခုသွားကြဆိုစာမျက်နှာ16။ကမ္မဇယုတ်ကလကိုစီ။စောစောကရုပ်တရကိုသင်ခဲ့တာကတခုချင်းစီကိုသင်ခဲ့တာအမျိုးအစားအနေနဲ့18ပါးသို့မဟုတ်28ပါးရှိတယ်28ပါးရှိတယ်အတခုချင်းစီကိုသိတာသင်တာတကယ်တမ်းကယုတ်ကလတ်ဆိုတာအစယုတ်တရားအစုလိုက်ဖြစ်တာတခုချင်းစီမဖြစ်ဘူးတခုချင်းစီမဖြစ်ဘူးအစုလိုက်ဖြစ်တာနံပါတ်၁သွားကြဆိုစက္ခုဓတကကလတ်အခုပြောမယ့်ဟာကကမ္မဇဆိုတာကံကြောင့်ဖြစ်သောလို့အဓိပ္ပာယ်ရယုတ်ကလတ်ဆိုတာကလတ်ဆိုတာကလာပအစုအပေါင်းကိုပြောတာအစုအပေါင်းယုတ်တရဲ့အစုအပေါင်းကံကြောင့်ဖြစ်တဲ့ယုတ်တရဲ့အစုအပေါင်းကိုစီးရှိတယ်ကိုစီးဆိုတော့အဲ group ပေါင်းကိုကုအဖွဲ့အစည်းအဖွဲ့အစည်းကိုကုပေါ့ဒီလိုပြောရအောင်အဖွဲ့အစည်းကိုကုစက္ခုဓတကကလတ်စက္ခုဓာတကစက္ခုဆိုတာအမျက်စိဓာတကစေခုအပေါင်းကိုဓာတကလို့ခေါ်တယ်စေခုအပေါင်းစေခုအပေါင်းမျက်စိနဲ့စေခုအပေါင်းအဲ့တော့မျက်စိနဲ့နာမည်တတ်ထားတာစေခုကိုရေဖို့လိုတယ်အဲဓာလေးပါရှစ်ခုကအတူတူပဲအများတန်းရှစ်ခုကတော့အတူတူပဲအဲ့တော့ရှစ်ခုကိုတစ်ခါပထမဆုံးပဲမှတ်เสียလို့တယ်ရှစ်ခုကတော့အများတန်းအတူတူဓာတ်လေးပါဓာတ်လေးပါဆိုတော့ပထဝီဓာတ်မြေဓာတ်အဘောဓာတ်ရေဓာတ်ဝါယောဓာတ်လေဓာတ်တေဇောဓာတ်မိဓာတ်ဒါလေးပါလေးခုရှိတယ်အဲ့ဒါပြီးတော့ဝန္ဏအရာဝတ္ထုတစ်ခုရှိရင်ကာလာဆိုတာမရှိဘူးလားရှိတယ်ကာလာနဲ့ဖွန်ဆိုတာရှိတယ်အယောင်ရှိမယ်ပုံစံရှိမယ်အဲ့ဒါကိုရူပာရမဏလို့ခေါ်တယ်ရူပာယုံကာလာခေါ်တယ်ကာလာဖွန်အစင်းလို့လည်းခေါ်ပါတယ်မြန်မာလိုအဲ့တော့အဲ့ဒါလေးထည့်ပေါင်းလိုက်၅ခုအဲပစ္စည်းတစ်ခုရှိရင်ဂန္ဓာအနံ့ဆိုတာလည်းရှိတယ်အော်သူ့မှာအနံ့ရှိတယ်ပစ္စည်းတစ်ခုရှိရင်ရတာအရတာဆိုတာလည်းရှိတယ်ဒီဘောပင်လည်းသူ့ထိုက်တဲ့တင်တဲ့ရတာရှိတာပဲရတာပစ္စည်းတစ်ခုရှိရင်ဩဇာအစီအစဲဆိုတာရှိတယ်တစ်ခုခုစားရင်တစ်ခုခုတော့ဖြစ်မှာဟုတ်တယ်မလားဘာလို့လဲသူ့မှာအစီအစဲရှိတယ်အဲ့ဒီရှင်းမျိုးကအများတန်းရှိတယ်အဝိနေဘောကယုတ်လို့ခေါ်တယ်မခွဲခြားနိုင်တော့ယုတ်သူတို့ကိုခွဲခြားလို့မရဘူးရှစ်ခုတက်တော့နည်းအောင်အဲ separate လုပ်လို့မရဘူး
အဲ့တော့အိုက်ရှိခုရဲ့အိုက်ရှိခုအပြင်ဇီဝိတယုတ်ပေါင်းတယ်ဇီဝိတယုတ်ပေါင်းလိုက်ရင်ကိုကိုဇီဝိတယုတ်ဆိုအသက်ပေါ့အသက်ကလေးအဲ့ဒီအသက်ကလည်းဖြစ်လိုက်ပြလိုက်ပဲဦးဇင်းတို့နားလဲတဲ့အသက်နဲ့မတူဖြစ်လိုက်ပြလိုက်နေတယ်ဒါပေမဲ့သူများကိုစောင့်ရှောက်တယ်ဦးဇင်းတို့ခန္ဓာကိုယ်မှာအဲ့ဒီအသက်ဆိုတဲ့ယုတ်ကလေးရှိတယ်ဒါကြောင့်မလို့တည်ပြီးတဲ့လူရဲ့အသားနဲ
ပေါ့သွားတယ်အဲ့ဒါတက်သေးတယ်ခေါ်တယ်ပါဏာတိပါဒသူ့အသက်ကိုတတ်တယ်ဆိုတာဘာပြောရလဲဆိုရင်လူတွေနားလဲအောင်ပညာစကားနဲ့ပြောရင်ပါဏာဆိုတာသူ့အသက်တတ္တဝါဒီလိုပြောရတယ်ဒါပေမဲ့ဗိဓမ္မာလို့ပြောရင်ပါဏာသူ့အသက်အသက်ဆိုတာဘာလဲဒီထဲမှာရှိတယ်အဲ့ဒီဇီဝိတယောဂလေးကိုပြောတာဇီဝိတယောဂလေးကိုတတ်လိုက်ဒါတဏှာလေးဆိုရင်ဒီနာအသက်တော့သေးသွားတာပေါ့ တော့လူလုံးလုံးမသေးဘူးများလာလို့ရှိရင်အဲ့ဒါလူသေးတော့တာပေါ့လုံးလုံးသေးတယ်အဲ့တော့အသက်ဆိုတာအဲ့ဒီဇီဝိတယောဂ်ကိုပြောတာရုပ်တရားထဲမှာလည်းရှိတယ်နံတရားထဲမှာလည်းရှိတယ်တကောလုံးမှာတည်တယ်အဲ့တော့တချို့ခိုင်းပြီးလို့ရှိရင်ပြောတယ်မင်းအသက်နဲ့ဝေးယူပါကွာတလူပြောတယ်အသက်ဗိဓမ္မာလို့ဆိုရင်တော့ဒါအသက်နဲ့မဝေးဘူးအသက်ကနေရာတိုင်းမှာရှိတယ်နော်အဲ့တော့ အဲ့တော့အဲ့ဒီဇီဝိတယောဂ်ပေါင်းလိုက်ရင်၉ခုဖြစ်တယ်အဲ့ဒီ၉ခုထဲမှာစက္ခုဆိုတဲ့မျက်စိအကြည်လေးထည့်လိုက်ရင်၁၀ခုဖြစ်တယ်အဲ့ဒါကိုစက္ခုဒသကလို့ခေါ်ပါတယ်မျက်စိထဲမှာရှိပါတယ်မျက်စိမျက်နှာဝန်းရဲ့အလယ်မှာတန်ဟူကောင်းသောပမာဏရှိတဲ့နေရာလေးမှာအဲ့ဒီရုပ်ကိုရှုလို့ရတယ်ရှုရတယ်ဆယ်မျိုးရှုရတယ်ဆယ်မျိုးကရုဆယ်ခုကရုဓာတ်လေးပါးရှိမယ်အစင်းရှိမယ်အန
အကြည်ဓာတ်ကလေးအဲ့ဒီအကြည်ဓာတ်ကလေးကရူပါယုံကိုလက်ခံတတ်တဲ့ဟာလေးအစင်းကိုလက်ခံတဲ့ဟာလေးသောတာတသကဒုတူဝဲ6ခု9ခု10ခုသောတာနာအကြည်ထဲတာသူကတော့နာထဲမှာရှိတယ်အတန်နေဟိုလက်ခံတဲ့ဟာလေးအတန်နေရိုက်ခံလက်ခံတဲ့နေရာမှာနာအကြည်ဓာတ်ရှိတယ်အဲ့ဒီယုတ်ကလည်းကြည်ပါတယ်အဲမျက်စက်ခုအကြည်သောတာအကြည်ဒါတွေကကြည်တယ်ရုပ်တွေကိုရှုတဲ့အခါမှာဝိပဿနာရှုတဲ့အခါမှာနှစ်မျိုးမြင်နိုင်တယ်။တစ်မျိုးကတော့ကြည်နေတဲ့ရုပ်တွေနောက်တစ်မျိုးကတော့မကြည်တဲ့ရုပ်တွေ။အခုနာအကြည်ကလည်းကြည်တယ်။နောက်တစ်ခုဃာနာဓာတကအတူတူပဲဓာတ်လေးပါးရဲ့ဝဏ္ဏကန္တာရာတာဩဇာဒီ၈မျိုးအတူတူပဲဇီဝိတထက်ရင်၉မျိုး။နှာခေါင်းအကြည်ထည့်လိုက်လို့ရှိရင်၁၀မျိုး။နှာခေါင်းအကြည်ကနှာခေါင်းထဲမှာရှိတယ်။အနက်နေလာလို့ရှိရင်သူကလက်ခံတတ်တယ်။အဲ့လက်ခံတဲ့အကြည်လေးကိုနှာခေါင်းအကြည်ဒါနှာခေါင်းအကြည်လို့သိအောင်ရှုပါလေ။အဲ့လိုရှုပါ။နောက်တစ်ခုသွားဇိန်ဝါရှာရှာအကြည်ဇိန်ဝါလို့ဖတ်ပါလေ။အဲဝါတက်ကနာတက်နဲ့တူတယ်လို့ဇိန်ဝါ။တချို့ကလည်းဇိဝါလို့ဖတ်တယ်။များသောအားဖြင့်ဇိန်ဝါ။ဇိန်ဝါ။ရှာရဲ့အလယ်မှာရှိတယ်။အရသာကိုလက်ခံတတ်တဲ့အကြည်လေးရှိတယ်။ကလတ်အမှုံလေးနဲ့ဓာတ်လေးပါးနဲ့ခန္ဓာကိုယ်ရှုလိုက်ခန္ဓာကိုယ်ကြီးကမိမိရဲ့ဉာဏ်မျက်စိထဲမှာအမှုံလေးတွေဖြစ်နေမြင်မှာပဲအဲ့ဒီအမှုံလေးတွေလည်းကိုယ်အလိုက်ပြီးတော့လိုက်ရှာတယ်လိုက်ရှုရတယ်စိတ်ကိုရှာကြည့်ရှုခြင်းရှာနာပို့လေပို့ပြီးတော့ဓာတ်လေးပါးပထဝီဓာတ်စမာခြင်းကြံ့ခြင်းသဘောအဘောဓာတ်ယောစီဖွဲ့စည်းခြင်းသဘောတေဇောဓာတ်ပူခြင်းသဘောဝါယောဓာတ်ထောက်ခြင်းထောက်ကန်ခြင်းတွန်းကန်ခြင်းလှုပ်ရှားခြင်းသဘောအဲတေဇောဓာတ်ပူခြင်းအေးခြင်းသဘောအယောင်ဆင်းလေးကြည့်ပြီးတော့ယောင်ရှိတယ်အနံ့လေးကြည့်ပြီးတော့အနံ့ကြည့်ပြီးတော့ဆိုတာအနံ့ကဘယ်လိုလုပ်ကြည့်မလဲလို့တော့ပြောလို့ရဟမ်အနံ့ကြည့်လို့ရလားမနဲ့လဲအဲ့ကြတော့စိတ်နဲ့ကြည့်တာစိတ်ကကြည့်လို့ရတယ်နော်စိတ်ကကြည့်လို့ရစိတ်ကကြည့်လို့ရတချို့ညုံညက်လုံးမှိတ်ထားတော့မြင်နေတော့မဲ့ဟုတ်တယ်အဲ့ဒါစိတ်ကကြည့်တာအဲ့ဒါရုပ်တယ်မဟုတ်ဘူးအတန်နေလည်းပဲဒီတိုင်းပဲနားမရှိတဲ့ကြားလို့ရတယ်နော်အဲကိုယ်ရတဲ့ကြားရောက်နေတော့မယ်ဆိုတော့ကြားအောင်လားကြားအဲဒါမျိုးကြားသိလွယ်တယ်ဟုတ်လားအဲကြားရောက်နေတယ်ဆိုတာစိတ်ကကြားနေတာဒီတိုင်းပဲအနံ့နေလဲဒီတိုင်းပဲစိတ်နဲ့နံလို့ရတယ်နံလို့ရဒါကသိအောင်ပြောပါလားကိုကဘယ်လိုလုပ်စိတ်နဲ့နံလို့ရအောင်အဲအနံ့လေးကိုကြည့်လိုက်ဆိုဘယ်လိုလုပ်ကြည့်မလဲနဲ့ပြောပါဆိုလို့နော်အဲဘယ်လိုလုပ်ကြည့်မလဲဒါကြောင့်မလို့
ပရမဟွာထဲမှာပါလေလေဓမ္မစကြာထဲမှာဆက်ကုံဥဒ္ဒဘာတိမျက်စိဖြစ်တယ်ညာနံဥဒ္ဒဘာတိဉာဏ်ဖြစ်တယ်အလောကဥဒ္ဒဘာတိအယောင်လည်းဖြစ်တယ်ဝိဇာဥဒ္ဒဘာတိအတိညာဖြစ်တယ်ညာကိုမျက်စိလိုလဲတုံးတယ်ညာကိုအယောင်လည်းလိုလဲတုံးတယ်ညာကိုဝိဇာလိုလဲတုံးတယ်ဦးဇင်းတို့ရာဝတ္ထုတစ်ခုမြင်ဖို့ဆိုရင်မျက်စိလိုတဲ့အယောင်လည်းလိုတယ်အဲ့ဒီတိုင်းမှာ ဉာဏ်ရှိတဲ့ပုဂ္ဂိုလ်ကသူ့မှာအယောင်နဲ့ရှိတယ်။အယောင်ဝတ္ထုမြင်လဲမြင်တယ်။ဒါကြောင့်မလို့ဦးဇင်းတို့ကရှုကြည့်ပါတယ်လို့ပြောတာပေါ့။ကြည့်ပါ။ဉာဏ်ကိုမျက်စိလို့သုံးတာပေါ့။ဉာဏ်ရှိတဲ့လူကမြင်တာပဲ။တချို့ဉာဏ်လောကတိုင်းမှာလည်းဉာဏ်ခေါင်းနောက်ဆယ်နှစ်ဆိုဘာဖြစ်မလဲ။တို့မြင်နေတာ၊ကြုံမြင်နေတာ။အဲ့ဒါဘာလဲဆိုတော့ဉာဏ်နဲ့ကြည့်တာပေါ့နော်။ဉ
chi seng wa chi sha chi sha chi sha chi cha ro sha na shu la so ro na na le aya da le san chi lai ai aya da lak khan dat de tabor le go sha chi sha chi sha chi a lo na le ang chou sa le nau kaya dat ta ka kho chi sai ku shi ba le ku na lo we wana ganda ra ta o sa si se de shi le si se pi ro ai chi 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 le yok le go sai ka kat tha le tamari kaung no kat nai ne tamari ya so so le ya thu taung tha la a yong de khu ma kat nai mo a ja yi kat nai mo a ja yi kat nai ne so yin zain swa pi ro chi lo ya no ko a chi lo ho a pyaot twa yin a la ko sai ka ho lwen du lwen lwen twa yin chi lo mi ya ho daw ma tamari shi yin no di na tha chin di na tha lo ya ai cho yo a the le ko sai ka kat tha pi ro chi tha pi ro ကာယအကြည်ရှုရတယ်ကာယအကြည်ဘယ်လိုရှုရလဲဆိုတော့နိနာယုတ်တွေကသူ့ကိုထိနေတာရှိတယ်အဲ့ဒီထိနေတာလေးကိုလက်ခံတတ်တဲ့သဘောဦးဇင်းတို့ခန္ဓာကိုယ်လာထိကြည့်လက်ခံတတ်တဲ့သဘောမရှိဘူးလားသိတယ်အဲဒါပေမဲ့လို့ခန္ဓာကိုယ်မှာယောဂရပြီဆိုရင်တော့မသိတော့ဘူးပျက်စီးသွားအကြည်ဓာတ်ပျက်စီးသွားလို့ထိတော့လဲထိမှမသိရအောင်အဲတချို့နာကြီးယောဂရှိတဲ့ပုံကိုယ်တွေဂရုစိုက်ရတယ်ပူရက်ခွက်တွေပါတယ်ခိုင်းရင်သူတို့ကပူလို့ပူမှမသိဘူးခိုင်းတော့နောက်တော့လောင်ရောနာဖြစ်မှာပဲတည်တယ်အဲ့ဒီအကြည်ဓာတ်တာမပြည့်စည်သေးဘူးဆိုရင်တော့ပူရင်ပူတာတည်တယ်အေးရင်အေးတာတည်တယ်မာရင်မာတာတည်တယ်ပျော့ရင်ပျော့တာတည်တယ်အဲ့ဒီလိုအနာနာရုပ်တည်းရဲ့ထိခိုက်တာလေးကိုလက်ခံတတ်တဲ့သဘောလေးကိုကြည့်ရတယ်အဲ့ဒါကာယအကြည်ဓာတ်နောက်တစ်ခုအဋ္ဌိဘာဝတတ္တကအဋ္ဌိဘာဝဆိုတာအဲသူကလည်း10မျိုးရှိတာပဲအဲ6မျိုးအတူတူပဲအဋ္ဌိဘာဝဆိုတာအဋ္ဌိဘာဝရုပ်ဆောဆောအတင်ပြီးပြီအဋ္ဌိဘာဝရုပ်ဆိုတာအမျိုးသမီးလိုပြတတ်တဲ့အမှန်သားလေးအပြောအဆိုတွေအသွားလာတွေအနေထိုင်တွေဒီအမှန်သားလေးရှိတယ်လက်ကလေးတစ်ချောင်းမှဖြစ်စေဒါအမျိုးသားနဲ့အမျိုးသမီးနဲ့ကြွားချမှုရှိပါတယ်အဲ့ဒီကြွားချမှုသဘောတရားလေးကအဋ္ဌိဘာဝရုပ်ပဲအဲ့ဒီရုပ်ကလေးကိုကြည့်ပြီးတော့ဒီရုပ်တရားပဲရုပ်တရားပဲဒါရှုရတယ်နောက်တစ်ခါပုမဘာဝရုပ်ဘုံဘာဝရုပ်အမျိုးသားဆိုင်ပေါ့အမျိုးသားလိုပြတတ်တဲ့ရုပ်ကလေးအမျိုးသားတွေမှာရှိတယ်မျိုးသားတွေမှာရှိတယ်အဲ့တော့အဲ့ဒါလည်းတကောလုံးမှာရှိတယ်တကောလုံးရှုနိုင်တယ်နောက်တစ်ခုဟာရယဒတကဟာရယနှလုံးသားနှလုံးရဲ့လဲအတွက်အလဲမှာသွေးရှိတယ်အဲ့ဒီသွေးကိုမှီတည်ပြီးတော့နေတယ်လို့ပြောတယ်အဲ့မှာရှုရတယ်အဲ့တော့ဘယ်လိုရှုမလဲဆိုရင်သူကစိတ်တွေကိုလက်ခံတတ်တဲ့သဘောရှိတယ်စိတ်တွေတခုတွေးလိုက်အဲတွေးစိတ်တွေရဲ့လက်ခံတွေးစိတ်တွေကိုလက်ခံတတ်တဲ့သဘောတရားလေးကိုဒါဟာရယဒလကောနဲ့နှလုံးသားယုတ်စိတ်တွေကိုစိတ်တွေရဲ့တိယာယုတ်ပေါ့များသောအားဖြင့်စိတ်တွေအိမ်မှာဖြစ်တယ်ဇီဝိတနဝကကလယုတ်နဝကဆိုတာ၉ခုပြောတာနဝက၉ခုအပေါင်း၉ခုအပေါင်း၉ခုတို့ကြတော့ဇီဝိတပဲပါတယ်၈ခု၈ခုထဲမှာတစ်ခုထပ်လိုက်ရင်၉ခုကျန်တဲ့ဇီဝိတတွေအကုန်ပါတယ်။ကံကြောင့်ဖြစ်တဲ့ရုပ်တွေမှာဇီဝိတအကုန်ပါတယ်။ဒီမှာတော့ဇီဝိတပဲပါတယ်။ကျန်တဲ့နောက်တစ်ခုမထည့်ဘူး။အဲတော့၉ခုလည်းဖြစ်တာပေါ့။အဲဇီဝိတဆိုတာအရှင်သန်နေတဲ့သဘော၊ကျန်တဲ့သူ့ရဲ့အပေါင်းမှာရုပ်တွေကိုစောင့်ရှောက်နေတဲ့သဘော။အပေါင်းမှာရုပ်တွေဆိုတာယုတ်ကလသူ့ယုတ်ကလအတွင်းမှာပဲစောင့်ရှောက်တာ။ဆိုကြပါစို့ဒီယုတ်ထဲမှာရှိတဲ့ဇီဝိတကဒီယုတ်ထဲမှာရှိတဲ့ဇီဝိတကိုမစောင့်ရှောက်ဘူး။ဒီထဲမှာရှိတဲ့ဇီဝိတာဒီသူ့ယုတ်သူ့ဂရုရဟဟာနေမှာစောင်းလျှောက်တယ်ဇီဝိတာယုတ်ကစောင်းလျှောက်တယ်
သူ့တော့ဘယ်သူရှောင်းရှောင်းရှောက်တယ်လဲဆိုသူ့ကိုသူ့ဟာသူပဲရှောင်းရှောက်ပါတယ်ဇာလဲကအဲလှေသမားနဲ့ဥပမာပေးတယ်လှေသမားကခရီးသည်တွေကိုလင်းနဲ့တင်ပြီးရှောင်းရှောက်ပြီးခေါ်သွားတယ်ဆိုရင်သူ့ကိုဘယ်သူခေါ်သွားလဲဆိုရင်အဲသူ့ဟာသူပဲရှောင်းရှောက်ပါတယ်ဒီတိုင်းပြောပါတယ်အဲ့တော့ဇီဝိတယုံအတွက်ဘယ်သူရှောင်းရှောက်တယ်လဲလို့မေးရင်သူပဲရှောင်းရှောက်တယ်အဲ့တော့အဲ့ဒီအသက်ဆိုတဲ့ဇီဝိတလေးကကံကြောင့်ဖြစ်တဲ့ယုတ်ကလတ်တွေထဲမှာပဲပါတယ်စိတ်ကြောင့်ဥတုကြောင့်အာဟာရကြောင့်ဖြစ်တဲ့ယုတ်ကလတ်တွေထဲမှာမပါဘူး။အကြောင်းပြချက်ကတော့ကံဆိုတာကယင်ဘဝကလုပ်ခဲ့တာများသောအားဖြင့်အဲ့ဒီကံကအကျိုးပေးနေတာ။အကျိုးပေးနေတော့ကံဆိုတဲ့မိခင်နဲ့အခုဖြစ်နေတဲ့ယုတ်ဟာဝေးတယ်။မိခင်နဲ့သားဝေးပါတယ်။ဝေးတဲ့အတွက်အဲဇီဝိတယုတ်ကမွေးစားမယ်လို့ပဲသူကစောင့်ရှောက်ပေးရတယ်။ဒါကြောင့်မလို့ကံကြောင့်ဖြစ်တဲ့ယုတ်တွေကစောင့်ရှောက်ဖို့လိုတယ်ပေါ့။မိခင်ကံနဲ့ဝေးနေလို့စိတ်ကြောင့်ဖြစ်တဲ့ယုတ်တွေဥတုအာဟာရကြောင့်ဖြစ်တဲ့ယုတ်တွေကြတော့စိတ်ကအခုရှိတယ်အခုပဲထုတ်လုပ်နေတယ်ဥစဉ်လည်းလှုပ်ခြင်းနဲ့လှုပ်လို့ရတယ်ဒီတိုင်းပေါ့ဥတုဆိုရင်လည်းဥတုကအခုရှိတယ်အာဟာရဆိုရင်လည်းပဲစားထားတဲ့အာဟာရတွေရှိတယ်ဒါကြောင့်မလို့သူကြတော့ဇီဝိတယုတ်မလိုဘူးအာဟာရကပဲစောင့်ရှောက်တယ်စိတ်ကဥတုအစိတ်ကပဲစောင့်ရှောက်တယ်ဥတုကပဲစောင့်ရှောက်တယ်ကံကြောင့်ဖြစ်တဲ့ယုတ်ကိုတော့ဇီဝိတကစောင့်ရှောက်ပေးရတယ်အဲ့တော့ကံကြောင့်ဖြစ်တဲ့ယုတ်က၉စီးရှိတယ်။ဇကုတတကကလန်မျက်စိထဲမှာရှိပါတယ်။ဒေါတနားထဲမှာကာဏနှာခေါင်းထဲမှာဇိံဝါရှာရဲ့အလဲမှာကာယဒဂိုလုံးမှာသူကဒဂိုလုံးမှာရှုလို့ရ။အဋ္ဌိဘာဝယုတ်ဒဂိုလုံးမှာပုရိသဘာပုမဘာဝယုတ်ပုံဘာဝယုတ်ဒါလည်းဒဂိုလုံးမှာရှိတယ်ပုံဘာဝတတကအဲသူကမကြည့်ဘူးကြည့်တဲ့ဟာတွေကဇကုဒေါတကာဏဇိံဝါကာယအဲ့ဒါအကြည့်တယ်ကြည်တဲ့ယုတ်တွေကိုရှုရတယ်အဲ့ဒီယုတ်တွေကိုရှုခြင်းအဋ္ဌိတို့ပုမဘာဝတို့ဟတရတို့ဇီဝိတတို့ဒါတွေကြတော့မကြည်တဲ့ဟာတွေလည်းမှရှုရတယ်သူတို့အကြည်ဓာတ်မရှိဘူးအကြည်ဓာတ်မရှိတော့မကြည်ဘူးကဲအချိန်ကြောင့်တော်မှနော်အာဗာမေးခြင်းနေလဲမေးစရာရှိရင်မေးပဲမေးပေါ့မေးစရာမရှိရင်သိမြဝေရအမေ့ခြင်းလဲဟင်ဣဒံမေညာတိနံဟောတုဣဒံမေညာတိနံဟောတုဒုက္ခိတာဟွန်တုညာတယောဣဒံမေညာတိနံဟောတုဒုက္ခိတာဟွန်တုညာတယောဒုက္ခိတာဟွန်တုညာတယောဣဒံမေညာတိနံဟောတုဣဒံမေညာတိနံဟောတုဒုက္ခိတာဟွန်တုညာတယောဒုက္ခိတာဟွန်တုညာတယောဣဒံမေဘုံညာဣဒံမေဘုံညာအာတဝေခယံအာတဝေခယံဝဟံဟောတုဝဟံဟောတုဣဒံမေဘုံညာနိဗ္ဗာန်တပစ္စယောဟောတုမမဘုံညပါကံတပ္ပတတ္တာနံဘာဇေမိတေတ္တပေမေတ္တမံဘုံညပါကံလဗန္တုသာတုသာဓုသာဓု